မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်တိတ်ဆိတ်လိုက်ရစင်ဘန်းဟောကလူမပြောနဲ့ခွေးတစ်ကောင်ကြောင်နေတောင်မတွေ့အဲ့ဒါဆိုတော့လေငါတို့ရှာနေတဲ့လူလွယ်ကူရှာလို့ရတာပေါ့ကွာတချို့ကိစ္စတွေကအကောင်းမြင်ဝါဒဘက်ကနေပြီးတော့လွယ်တာကိုပဲတွေးတင်နေကွာဒါမှစိတ်သက်သာရစိတ်ကိုပေါ့ပေါ့ပါထားမှအမှန်တရားကိုလည်းအမြန်ဆုံးမြင်နိုင်မှာဟုတ်ကဲ့ပါဆရာဒါမဲ့ဆရာရဲ့ရွာတော်တော်လေးကိုတိတ်ဆိတ်လို့အားကြီးတယ်ဆရာဟိုကျုပ်တို့ရှာနေတဲ့သူကိုလွဲပြီးတော့အစားအနပြောက်သွားမှလေစိုးရင်လာတယ်ဆရာ။ဆရာ။ကျုပ်တို့စကားမဆုံးသေးဘူးဗျာ။ဟိုမှာလူတယောက်တွေ့နေရတယ်။ဟောဟော။အဲ့ဒါငါတို့ကလာစောင့်နေတဲ့လူဖြစ်မှာပေါ့ကွာ။နောင်ကြီးကကျုပ်တို့ကိုလာစောင့်နေတူတယ်။ဟုတ်ပါတယ်ဆရာလေး။လာစောင့်နေတော့ဗျာစိတ်ထဲမှာရှိတဲ့အတိုင်းပြောရရင်မနဲ့ကလေးရောက်ကိုလာစောင့်နေနေတာ။ဒီနေ့မှာဗျာတကြီးကဘာဖြစ်မှမသိဘူး။ရွာပြင်ကိုမထွက်ရဘူးလို့မိန့်ထုတ်ထားလို့တော်တော်စဉ်းစားနေတာဗျာကျုပ်တို့ရောက်လာပြီပဲဗျာဟိုဘာဖြစ်တယ်ဆိုတော့ပဲပြောပါဟိုအိမ်ရောက်ရင်ကျွန်တော်ပြောပြပါမယ်ဗျာအခုတခါတည်းပြောလိုက်တော့ကျုပ်တို့တို့အချိန်ကုန်တတ်တာတော့ဗျာဆရာလေးပြောဆိုတော့ကျွန်တော်ပြောပြပါမယ်ဗျာအဓိကကတော့ကျွန်တော်သမီးလေးမန်းနန်းစောရဲ့အကြောင်းပါသမီးရေမိမရေရလာပြီဟဲ့ဘယ်အထုလေးချက်ရော့သမီးလေးဘာလို့ဘာတငယ်ချင်းကိုဆော့နေကြသမီးဘာလို့မဆော့ဘူးသမီးကဆော့ခိုင်းပေးတယ်ကျမကဆော့ခိုင်းပါကိုဆော့ထုံးရေသမီးပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွနေရကျမကပို့ပြီးတော့တော့မြင်ကျင်သေးတယ်သမီးကိုကြည့်ရအားမရပါဘူးအခုချိန်ဒီစကားလည်းမပြောဘူးကြည်လိုက်ရင်လည်းအငြင်းငင်းငင်းငိုင်ငိုင်နဲ့အင်းမလောက်ကြလဲစဉ်းစားနေတာမသမီးကဒီအသက်ရွယ်အထိကိုတခါမှလဲစကားပြောတာပြီးမကြဘူးငြင်းတယောက်တည်းငင်းငင်းငိုင်ငိုင်ဖြစ်နေတာဘာဖြစ်လို့လဲသမီးရဲ့ဩအင်းမကလေးဓမင်းမကြွသေးဘူးလားသမီးကစိုးစိုးပါလိမ့်ရင်ဓမင်းစားပေးပြီလေอ๋อตุ๊ตึงเงินจีนนี่โถมิ้งจ้วยจินน่ะหรือเปล่าล่ะแม่มาอ๋อตะมี้อ่ะนกแก้วเวชินหรอล่ะอ๋อตะมี้อ่ะอลุไปพี่รอน้าตาลุชินน่ะไอ้หรอล่ะตะมี้ไม่ชี้ลุไม่ลุไม่ลุรู้ไม่ชี้สุบิเม้ဖေတို့ရဲ့ဘဝတွေอ่ะကိုဝမ်းစာရေးအတွက်တော့မလဲရုံးခံချပွေးစားတော့နေရတာတမီးရဲ့လှူတယ်ဆိုတာကငွေပူငွေရှန်ရှိမှလှူလို့ရတာတမီးရဲ့ဒါမဲ့တမီးဘာမှအာမငယ်နဲ့တမီးဖြစ်စေခြင်းနဲ့လှူစေခြင်းနဲ့အတိုင်းဖေရောက်အောင်ကြိုးစားပြီးတော့အလုပ်လုပ်မယ်အမေလည်းတမီးအဖေနဲ့အတူတူအလုပ်တွေကြိုးစားပြီးငွေစုမယ်တမီးတမီးလှူခြင်းနဲ့အလှူကိုအမေတို့ဖြစ်မြအောင်စူးစမ်းပေးမယ်ဟုတ်ပြီလား
ကဲကိုစိုးထုတ်နဲ့မနှောင်းဝေမသိမ့်သေးဘူးလားအော်အေးမသိမ့်ရသေးပါဘူးကွာမရှိမှနောက်နှစ်ခင်းကြံသေးတယ်အဲ့ရက်ပြီးတော့မှပဲပြန်အောင်လောဘကြီးလဲစွတ်ကြည့်နေပါလုံးဗျာမိသားစုက300လောက်ရှိတာဘူးလောဘကြီးလို့မဟုတ်ဘူးကိုလုံးရေကျမတို့မှစားဖို့ပြင်လှူဖို့ပါစုနေရလို့တော်ရေဒီပါဒီပါငါတို့ပြန်ပြလားဟေးသမီးရေတိုင်းတိုင်းမာသမီးလေးကိုဂတိပေးထားတဲ့အတိုင်းအလုပ်ကိုယောက်ျားတို့ကနှစ်ဆလုပ်တယ်ဆိုပေမဲ့ပဆန်တွေကလည်းစူဆောင်းမိတာမရှိတော့စိတ်တောင်ကြလာတယ်မစူမီဆိုကျမတို့ရတဲ့ပဆန်တပဲ၆ပြားဟုတ်ရှင်ပဆန်ဆိုတာမျိုးကလည်းရှိတဲ့သူစီမှာပေါ်သလောက်မရှိစင်းရဲသားတွေမှာကြတော့ငွေတွေကနှက်လွန်းတယ်ရှင်ဘာဖြစ်ဖြစ်မိမကြီးတမီးလေးကိုဂရီးပေးထားတဲ့အတိုင်းလူပြအောင်တော့လူရမှာပါတဆယ်ဘိုးလူနိုင်ရင်တော့လေတဆယ်ဘိုးပေါ့တရာဘိုးလူနိုင်တော့လေတရာဘိုးလူတာပေါ့ကွာအဓိကကတော့တဒါအားပဲညောင်စီလောက်လူပေမဲ့တဒါအားကောင်းရင်ညောင်မင်းကြီးတော့ရနိုင်တာပဲမိမရဲ့ယောက်ျားတို့လှုပ်တဲ့လှုပ်တွေကတမအားစီဘွားနဲ့ရှားထားတဲ့လှုပ်တွေဆိုတော့မုံမြတ်မှာပါမိမရဲ့မုံမြတ်တာပေါ့ရှင်ကျမတို့ပင်ပင်မမတ်ရှားထားတဲ့ပစံတန်ရှင်းပါတယ်ရှင်ထမင်း၆စီမောင်းတိပြီးမလူနိုင်ပေမဲ့တန်ငါဆွန့်ကက်အရှိခုနိုင်နောက်ခုနိုင်အဲ့ခံကျူးမင်းနိုင်အောင်လို့စူးစမ်းရမယ်ရှင်ယောက်ျားတို့ရဲ့အလူမသမီးလေးတော်မှာအတိမတ်ပြည့်နေပြီမိမရဲ့ယောက်ျားတို့ရဲ့အလူကိုတမာဒေဝနှကောင်းနှက်မြက်တွေကလည်းကုညီဆောက်ရှောက်ပေးမှာပါမိမရဲ့ဟုတ်တမီးလေးကဖျားဖို့ကျင်တယ်လို့ပြောရတာอ๋อยาวูจ้องก็พยาธิตะมี้อ่ะพูดขึ้นเลยโหลပြောတာဟုတ်လားတမီးလေးพูดขึ้นไล่ออกมาวะตะมี้อ่ะเนาะဟုတ်ป่ะယောက်จ้าเอ๋จม้ารู้เลยยาวูเสียอยู่เหมี่ยวตาတော့จ๋าพี่เนาะอืมဟုတ်တယ်แกงาตะมี้เลเจซูเนี่ยยาวูเสียดีโตพูดดาบ่กว่าเนาะแกมาแล้วจะตอพูดมั้ยเนาะตะมี้เนาะแกมารู้เลยစားဝဲနေရရရှာဖွေနေရတော့ဖះရောက်မရောက်ဖြစ်တာတော့ကြာပြီเนาะခုတော့လည်းငါသမီးလေးကျေးဇူးနဲ့ဖះရောက်ပြီဗောမိမဟုတ်ပါယောက်ျားရေရွာဦးစီကြီးဆိုတာကျမတို့အတွက်ကတ်ကြော်ဖះတော့ဖြစ်အလုတ်သွားရင်ဒီနားရာဖြတ်သွားတာเนาะဖះရောက်တစ်ခါမှမရောက်ဖြစ်ဘူးဟုတ်တယ်ကဲခုတော့ငါသမီးလေးကျေးဇူးနဲ့ဖះရောက်လာသမီးလေးရလည်းဖျားဖူးတော့ကုသိုလ်လေးရတယ်ဖေဖေတို့ကလည်းဖျားဖူးတော့ကုသိုလ်လေးရတယ်နော်အဲဆိုတော့ကုသိုလ်လေးလည်းရမယ်ဆူတောင်းနေလည်းပြည့်အောင်ဆူတောင်းမယ်နော်ချက်ကြွရအောင်ရအောင ရှိကူတာစူတောင်းတာ။အော်စူတောင်းနေတဲ့ယောက်ျားရဲ့။ဘယ်ကိုကြည့်တာ။တမီးပြရဲ့စီမှာဘသူမှလည်းမရှိပါဘူးတမီးရဲ့။အော်တမီးရဲ့အဲ့နေရာကိုသွားကျင်လို့လား။အော်တမီးသွားကျင်လိုက်ဖို့မှာပါတမီးရဲ့။တမီးဘာပြနေရလဲတမီးရဲ့တမီးပြနေရမှာလဲဘာမှလည်းမရှိပါဘူးဟုတ်တယ်လေတမီးရဒါတပ်ပင်ကြီးပဲလေ
โอ้ยาวใจตะมี้อ่ะติเปียวปัดจีไข่นานะดูเลยหรอตะมี้อ๋อปัดจีဆိုတော့ปัดจีတော့ဗောကလာဟာဟာช่วยช่วยช่วยပါလားเอ้ช่วยหน่อยอยู่จ้ะเอ้ဟောဟုတ်ဒီช่วยเนี่ยพยาบาลมาဆိုတော့พยาธาบนาไม่ช่วยดีล่ะไม่ดีอ๋อယောက်จ้ะพยาธาบนาဆိုတာพยาได้มาပဲရှိอ่ะလीဒီช่วยเนี่ยติเปียงมาရှိတာဆိုတော့တရားမမိချင်ကြရလဲမဖြစ်နိုင်ဘူးယောက်ျားရဲ့ဟာတရားကိုမမိချင်ကြတာမဟုတ်ဘူးဟုတ်လေတမီးလေးကယောက်ျားတို့ဖះချကိုးတဲ့အချိန်မှာညှုံပြတဲ့နေရာဆိုတော့မဟုတ်မှလွဲရောတမီးလေးပြီးတဲ့ရွှေလေးလားဟုတ်မဲယောက်ျားရဲ့တမီးလေးကအလှလှချင်တယ်လို့ပြောထားတာလေဒါဆိုဒီရွှေလေးကကျမတို့အလှလှဖို့ပေးရနေတူတယ်ဟုတ်လားရင်တမီးလေးဟုတ်တယ်ဟုတ်လားမင်းမတော်တူလောက်ရအောင်မင်းဘာလဲလာမင်းမရေမင်းရှိုးရှင်ရအများကြီးပဲဆိုတော့လေတမီးလေးရဲ့ဆန္ဒအတိုင်းပဲအဖေတို့တွေလေအလူအကြည့်ချက်လုပ်မယ်ရပါနော်တမီးနော်ဟုတ်တယ်တမီးလေးရဲ့ဆန္ဒအတိုင်းကျမတို့အလူလုပ်ဖို့အများဆုံးစီစဉ်ရအောင်နော်စီစဉ်ပဲစီစဉ်ပဲตาดุตาดุตาดุพยาเตยตังกาดีหุโดยตนา3มารุอายะคุเกตุมะเมมะเลยอมะบ่มะสะดอตราตีละวริยะโดภิญโดละกองกายกันวสีกันมโนกันดีหุโดกัน3มารุภิญโดละกองชิโคกอยอปูโซกะร้อยาดอกุตุกันสีรณาบ้องก้องมุโรจองตกาอีตกามาอีอาลองโลดีโกอีจำมาจินสิทธิ์ฉันดาจินกายทุกข์ญาณทุกข์สิทธิ์ทุกข์ทุกข์3หลันเนี่ยปี้ส่งหนอมูลันจะบาสีกุนตรีเกตกาอีโดตกามาอีโดบาเกษาเนี่ยลาแก่จ๋าเลยสู่แล้วเปาะบ่าวมาเลยอ่ะတပြိတော့တို့အလူတန်းလေးလှုပ်ရှင်လို့ရကောင်ရမြလေးရွေးဖို့အတွက်ရှင်ဖျားကြီးကိုလာလျှောက်တာပါဗျာ။အေးတခါကြီးကောင်းမှုကုသိုလ်နဲ့ပတ်သက်လာရင်တော့နေတိုင်းဟာရက်ရသာတွေကြီးပဲ။အကောင်းဆုံးကတော့မြန်မြန်လူလေးကောင်းလေးပေါ့ကွယ်။ဒီစကားကဘုံဘုံကလောဘတက္ကရာနဲ့လူချင်းစိတ်ကြောင့်ပြောတာမဟုတ်ပါဘူး။ဘုံဘုံတို့တခါကြီးတို့လိုပုရုဇဉ်တွေရဲ့သဒ္ဓါဟာမမြဲတယ်လို့တည်ခြင်းတရားဆိုတာကလည်းဘယ်နေ့ဘယ်အချိန်ဘယ်နေရာမှာဘယ်ယောဂာနဲ့ဘယ်လိုသေပြီးဘယ်နေရာမှာမြင်မြုပ်သိညူရမယ်ဆိုတာဘုရားယဟန္တာတော်ကလည်းတခြားသူတွေမသိနိုင်ကြဘူးဘုန်းကြီးပြောတော့သဘောပေါက်လားသဘောပေါက်ပါတယ်ဗျာတပည့်တော်တို့လည်းအမြန်ဆုံးလှူပါမယ်ဗျာတကယ်လှူကျင်တာကတော့သာသနာအမွေခံထိုက်စီမဲ့အလှမျိုးလှူကျင်တာပါဗျာဒါပေမဲ့တပည့်တော်တို့မှာလည်းတားယောက်ကြလေးမရှိတော့အရှင်ဘုရားကျောင်းကမောင်ကျောင်းသားလေးတွေကိုပဲရှင်ပြုတ်ပေးပြီးတော့ဒီသမီးလေးကိုတော့နားသပေးခြင်းပါတယ်ဘုရားအေးဒီလိုအလူမျိုးကမိမိရင်နှိုင်းဖြစ်သောသာလရတနာကိုဖြစ်စေအဋ္ဌိမသာလို့ခေါ်တဲ့အခြားတစ်ပါးသောသူတွေရဲ့ရင်သွေးကိုဖြစ်စေလှူကောင်းပါလေကိုယ်ဟုတ်ပါဗျာဒါကြီးဒီလိုလှူတဲ့နေရာမှာဘာအရေးကြီးတယ်လဲဆိုတော့ပကာတနာမပါတဲ့တဘာဝအလူဖြစ်ဖို့အရေးကြီးတယ်တဘောအတွက်မဟုတ်ပဲတသနရာအတွက်အထောက်ပံ့ဖြစ်စေတဲ့အလူဖြစ်ဖို့အရေးကြီးတယ်အထူးသဖြင့်ဒုက္ခခသိင်အင်းကြီးရအမှန်ဖြစ်တဲ့မျက်နှိပ်ပံကိုအထောက်ပံ့ဖြစ်စေတဲ့အလူမျိုးဖြစ်ဖို့အရေးကြီးတယ်တခါကြီးမှန်ပါတယ်ဗျာတပြည့်တော်တို့လည်းပျော်ပွဲရှင်ပဲမထက်ပါဘူးဗျာဒီရက်ဒေသမှာရှိတဲ့ဆရာတော်တွေနဲ့တပြည့်တော်တို့ရွာမှာရှိတဲ့ရွာသူရွာသားတွေအားလုံးကိုဖိတ်ပြီးတော့မှအလူထံကြီးကြီးမားမားကိုလှုပ်ရှင်တာဗျာပြီးတော့အရှင်ဘုရားကျောင်းမှာရှိတဲ့မောင်ကျောင်းသားလေးတွေနဲ့ဒီရောမှာရှိတဲ့ငွေကြီးမပြည့်စုံပဲနဲ့ရှင်မပြူရသေးတဲ့ကလေးတွေအားလုံးပေါင်းပြီးတော့မှတပည့်တော်တို့ရှင်ပြူပေးချင်တာပါဗျာ။တပည့်တော်တို့မိသားစုကလည်းဆင်းရဲခဲ့ပါရဲ့ဗျာ။ဒီသမီးလေးရဲ့အထန်းဆက်အကြောင်းဆက်အကျိုးဆက်တွေကြောင့်အခုလိုအလှလေးကိုလှနိုင်ခဲ့တာပါဗျာ။ဒကမာကြီးနဲ့ဒကာကြီးတို့ရဲ့အကြောင်းတွေကိုဖုံဖုံလေးကြားသိမ်းတဲ့လောက်ကြားပါလေ။တကယ်တမ်းကျတော့30တပုံမှကျင်နေခဲ့ကြတဲ့ဖုံဖုံတို့တကာကြီးတို့တကမာကြီးတို့ဟာဆွေမျိုးတွေကြီးပဲအဲ့တော့မြင်အပ်မမြင်အပ်နှစ်ရစလုံးမှာရှိနေတဲ့ဆွေတော်မျိုးတော်အပေါင်းတို့ကိုတတ်နိုင်တဲ့အခါမှာတတ်နိုင်သလောက်ကောင်းမှုကုသိုလ်ပြုလုပ်ပေးကြပါက
ကုသိုလ်ကောင်းမှုပြုလုပ်ပြီးတိုင်းလဲအမြတ်တမ်းပေးဝေကြပါဒါဟာတဦးတဦးအကောင်းဆုံးကျေးဇူးတုံ့ပြန်လာတယ်တင်ပါဗျာဆရာတော်မိန့်ကြားတဲ့အတိုင်းဆောင်ရွက်ပါမယ်ဗျာသာဓုသာဓုသာဓုယခုကဲ့သို့တခါကြီးတခါမကြီးတို့ရဲ့ထက်တန်တဲ့တရားမှန်ကန်တဲ့အယူကြည်လင်သောစိတ်တို့ဤအစွမ်းအားတို့ကြောင့်ဒီအလူပွဲဟာအောင်မြင်ပြီလို့သာမှတ်လိုက်ကြပါတော့ကျမကချမ်းသာကြဘယ်ရောက်ခဲ့တယ်အနည်းကိုပဲခင်းနေပါလေကဗျာကြီးအမပြောခဲ့တဲ့ယူပြီးတော့အလူတန်းရက်ရွေးကြတော့နော်ပြုံးနေမျက်နှာကိုကြည့်ပါအောင်ယောက်ျားရဲ့သမီးလေးခုလိုပြုံးနေတာအခုမှပဲမြင်ရတော့တယ်ငါသမီးလေးဖြစ်စီခြင်းနဲ့အလူကိစ္စထမြောက်တော့ငါသမီးလေးဝမ်းသာနေတာပေါ့ဟုတ်လားမမေเป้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 သမီးကိုတိုက်ကစကားမပြောခိုင်းလို့သမီးမပြောရတာပါသမီးကတိုက်ကလာတာဟုတ်လားသမီးကဘယ်တိုက်ကလာရလဲသမီးကမနှမ်းစောပါသမီးနေတဲ့တိုက်ကတော့မနှမ်းစောတိုက်ပါဒါဆိုသမီးကဥစ္စာဆောင်မလေးပေါ့ဟုတ်ပါရဲ့သမီးကဖေဖေနဲ့မေမေစီအလူတန်းနဲ့ပြုလုပ်ချင်လို့ခဏလာလေရပါဟာသမီးလေးခဏလာနေလို့မပြောပါနဲ့တမီးရဲ့ဟိုဖေဖေတို့နဲ့အချင်းကြာကြီးနေတော့ပြီပါတမီးလေးရဲ့ဟိုအခုဆိုရင်လေတမီးလေးလူတန်းကျင်နဲ့အလူဒါနာတွေလည်းအများကြီးလုပ်ပေးပြီးသွားပြီဒီတမကလည်းတမီးလေးကိုစိတ်ချမ်းသာကိုချမ်းမာနဲ့ဒီတမကပို့ပြီးတော့ဂိမှုဆက်ပေးသွားပါမယ်တမီးလေးရဲ့နော်ဟုတ်ပါတယ်တမီးရဲ့တမီးကအခုမှစကားပြန်ပြောခါစားပဲရှိသေးတာလေမမေကတမီးကိုချစ်လို့မဟုတ်ရသေးပါဘူးတမီးရဲ့သမီးမမေဟိုနဲ့တေးသွန်တက်ဆုံနေွားနော်နော်သမီးနော်သမီးဘယ်မှမသွားနဲ့နော်ခလုံးနေခြင်းပဲမေနေလို့မရတော့ဘာလို့လဲဆိုတော့သမီးရဲ့တိုက်ကအကြီးကဲတွေကခွန်တောင်းထားအချိန်ပြည့်သွားပြီဒါကြောင့်မလို့ဖေဖေနဲ့မေမေကိုထွက်သွားဖို့လာကြတော့ပါဖေဖေနဲ့မေမေတိုက်ထဲမှာတမီးကဒီအရွယ်ပါဖေဖေနဲ့မေမေတို့တမီးကိုတွေ့ချင်တယ်ဆိုရင်ရွာဦးဝစီဒီမှာပန်းရေချမ်းစီမီအမွှေးနဲ့တာတစ်တီးတွေကိုကတ်လို့ပြီးတော့တိုင်တဲလိုက်ပါနော်ဖေဖေနဲ့မေမေတို့တမီးရအောင်လာတွေ့ပါမယ်အခုတော့တမီးတိုက်ဟုတ်ပြန်အောင်မယ်တမီးရဲ့မမေတမီးကိုချစ်မွားတယ်ဦးတမီးရဲ့မပြဲနဲ့နော်တမီးမပြဲပါနဲ့တမီးရဲ့ကိုစောတို့ပြောပါဦးကိုစောတို့ရဲ့ဟုတ်ပါတယ်တမီးလေးရဲ့မမေတို့မမေတို့ကလေတမီးကိုချစ်လို့တော့မွားတယ်ဦးတမီးရဲ့ဟိုတမီးနည်းနည်းလေးနည်းနည်းလေးစဉ်းစားကြည့်ပါဦးတမီးရဲ့ဟိုတမီးနဲ့ဘယ်လိုလဲမခွဲလို့ရမယ်လေမခွဲနိုင်အောင်နီလာလေးပါလိမရှိဘူးလားတမီးရဲ့ပြရတော့ဦးဖေဖေအခု
ตมี้ไตแท้โหยောက်နေပြီဒီဘัวမှာတော့ဖေဖေတို့မေမေတို့စီကိုလူအဖြစ်နဲ့တမီးပထိုးမှပြန်လာလို့မရတော့ဘူးတမီးကိုခွင့်ပြုပါတော့နော်တမီးတမီးတမီးကြာအိမ်မထဲမှာလေတမီးလေးဟာခိုက်ကိုပြန်သွားပြီရဲ့ဟုတ်တယ်ယောက်ျားလေးအဲ့လိုအိမ်မမက်တယ်ဒါပေမဲ့အခုတမီးလေးကယောက်ျားတို့နဲ့အတူရှိနေသေးတယ်လေမိမရဲ့ယောက်ျားတမီးကတည်းကအေးဆန်နေတာပဲယောက်ျားตมี้โอ้ขอจิบาอยากได้เอาได้มั้ยครับตมี้เล็ดเดียวเอซะนี่ครับตมี้ดิตมี้ดิตมี้ดิมั้ยครับตมี้เลี้ยงยาวจ้าโหท้าแกพี่ไม่ไหวตะมี้เลี้ยงยาวๆลงเนี่ยดูดูไม่ชี้หรอกตะมี้เลี้ยงตาไม่ชี้หรอกอะไรยาวจ้าตะมี้ตะมี้ไม่รู้ใครไม่ตัวบาดเนี่ยตะมี้อ่ะตะมี้อ่ะโยคะจ้าเลยตีอ่ะเลยหมอบไปเนี่ยตะมี้ยาวจ้าตะมี้อ่ะเปลี่ยนขอไม่ป่าวยาวจ้าตะมี้ตะมี้ตะมี้ဟုတ်တော့အနန္ဒညာတော်အနန္ဒတကူတော်အနန္ဒနဲ့ပြည့်စုံတော်မူသောရှင်မြတ်စွာဘုရားဖရာတပည့်တော်သည်တောက်တော်ရေသုံးတော်ရေတို့နဲ့တကွပန်းရေချမ်းစီမီတို့လည်းတမီးလေးမနန်းစောရဲ့ကိုစားရှင်မြတ်စွာဘုရားကိုလူဒန်းပါ၏ဘုရားအကယ်တော်လူဒန်းသောအကျိုးကြောင့်တမီးလေးမနန်းစောကျမ်းမာပါစေရှင်မြတ်ပါစေသမီးလေးမနန်းဆောင်နေတကွာသမီးလေးနဲ့အတူတူနေထိုင်ကြကုန်တော့တိုင်နိုင်ချင်ပေါင်းလဲကျမ်းမာကြပါလေချမ်းသာကြပါစေဗျာဒီလူတန်းရသောကုသိုလ်ကောင်းမှုအစူးစူးကြောင့်တပည့်တော်တို့နှစ်ယောက်နဲ့သမီးလေးမနန်းဆောင်ခဏလောက်ဖြစ်ဖြစ်တွေ့ရပါလို့ရှင်မဗျာသမီးလေးရဲ့သမီးလေးကိုဒီနေ့မင်းလည်းလောလောလောထင်ရပါတော့ပဲ။တမီးလေးပြောခဲ့တဲ့အတိုင်းလာပြီးလာခွင့်နေရောက်တိုင်းမှာဖေရမပန်းစီပြီးနေရေချမ်းနေမေတို့ကလူကူတော့ပြီးပါရဲ့။မေတို့စီလေးခဏလောပြည့်ပြတော့ပြန်လာခဲ့ပါတမီးလေး။မေမစိတ်ထဲမှာမေမရဲ့။မေเป้เป้ตะตะมี้ตาโอเคจมอะไรจ่าไล่เด้แม่เป้เป้ตะมี้ตะมี้เลยตะมี้นี่เมรุสีลาได้ล่ะตะมี้เนี่ยเมมาเสกกูเทมาเมมาเหอโหယောက်ျားรู้บัวฤเนี่ยตะมี้เลี้ยบัวอ่ะไม่ดูดอกอูเลยเมมาเมตะมี้อ่ะเมเมรุสีโยกแน่นๆเนี่ยลาลุไม่อยากอูเมเมเนี่ยนั่นเว้ยลาลุอย่าอะหลอเว้ยลาลาบาตะมี้เลยอ่ะลุลาพี่ลากวนนี่ไรเนาะเมเมรุสีโอลาดิเนาะဟုတ်တယ်ตะมี้เลยโหตะมี้โหตะมี้เลยบลูเว้ยลาลาเปเปรุสีโหเปเปรุณีไรต้วยจินนะตะมี้เยเนาะณีไรเนาะลาลุไม่อยากอูเปเปเยลุปี่ลุยัวโหลาอ่ะตมี้ด้วยอเนยมาพี่อะยังคักแค่โหลวะตมี้เลยตัวเนี่ยอูเนาะต
မေအလိုနဲ့မပြေသေးဘူးတမီးလေးရမသွားပါနဲ့ဦးတော့ဘယ်လိုနဲ့တူနေပါအောင်တမီးရဲ့မသွားနိုင်အောင်တော့တမီးနော်တမီးမေမေနဲ့ဖေဖေတို့စီဦးလာတာဖေဖေတို့အတွက်ရင်းနှီးစားတောက်လို့ရအောင်လို့လာပေးတာပါမေမေတို့ရဲ့ခြံဝါးမှာရှိတဲ့ပန်းရုံနားမှာတစ်တာဘူးလေးနဲ့တမီးထားတာတယ်အဲ့ဒါမေမေတို့သွားယူလိုက်ပါနော်တမီးအချိန်မရလို့တမီးပြန်တော့မယ်နော်တမီးလေနေပါဦးတမီးတော့ပါတယ်ဦးနေပါဦးနော်ချင်းထားပါဦးတမီးပါပါတမီးလေတမီးလေမရောတမီးရောက်တာတမီးမရှိတော့ဘူးရောက်သွားရဲ့ထားဆောင်စောထုံးရဲ့တမီးလေးရဲ့ဥစ္စာဆောင်လေးပေါ့တော့ဟုတ်တယ်အားကြောင့်မလို့စောထုံးကနေချင်းချာချင်းချမ်းသာလာတာတော့ဟုတ်တယ်ဟိုတလောတော့ကလေဒုတိယလုံးကိုထမင်းကျွေးနိုင်တာလေလေသူတမီးလေးကလက်ဝတ်ရတနာတွေပေးခဲ့လို့တဲ့သူတို့ကလေသူတို့တမီးလေးကိုတွေ့ချင်လို့ရှိရင်လေလာပြီးလာဝယ်နေတိုင်းဖះမှာသွားပြီးတော့လေဗန်းရည်ချမ်းစင်မီကပ်ပြီးတော့တွေ့ခင်တောင်းတာတဲ့ငါတို့လည်းအဲ့လိုလှူတန်းပြီးတော့တွေ့ခင်တောင်းနေလိုက်တာအဲ့ဒါမှလေငါတို့ရွှေလက်ကောက်လေးပါလေရတာပေါ့အပိုင်မဟုတ်လို့ရှိရှိရင်တော့မှလေတလားတန်နေနှစ်လားတန်နေငါသုံးလို့ရတာပေါ့တော်ပါတယ်တော့ဥစ္စာဆောင်စီရမှာတော့ချီးမီးလေးငှားမလေးနဲ့အောင်ပါဟုတ်ပါရဲ့ဟုတ်ပါနန်းစောတိုက်ရှိတဲ့နေရဒီနေရပဲกว่าမင်းကငါလွယ်အေးပေးလာတာအဲ့ထက်မှာအင်းပြရှိတယ်ဘလို့အနောက်ချက်တွေပဲလာလာအဲ့အင်းပြနဲ့မင်းပေါက်ထုတ်လိုက်ကြားလားဟုတ်ကဲ့ပါဆရာဆရာယုံကြည်ပါတယ်အားကိုးပါတယ်လုပ်ငန်းအောင်မြင်သွားရင်ဒါကျွန်တော်ရတဲ့ရထိုက်တာကိုပေးဖို့မမေ့ပါနဲ့ဆရာမင်းကမရခင်နေရလောဘတွေတက်နေတာဟုတ်ကွာတိုက်တူးတဲ့နေရမှာလောဘတက်လို့မရဘူးကွာအဲ့လောဘတွေကိုမင်းဖျောက်ထားလိုက်ကြားလားဟုတ်ကဲ့နားလဲပါတယ်ဆရာအေးအခုငါစီဝိုင်းဝိုင်းမယ်စီဝိုင်းဝိုင်းပြီးတော့ငါအလုပ်လုပ်မယ်အဲ့စီဝိုင်းနဲ့မင်းလုံးဝအပြစ်မထွက်နဲ့ကြားလားဟုတ်ကဲ့ဖွင့်စမ်းအခုဖွင့်စမ်းတိုက်တကားကိုမြန်မြန်ဖွင့်စမ်းဖွင့်စမ်းအခုဖွင့်တိုက်တကားကိုမြန်မြန်ဖွင့်စမ်းကြားတော့ငါမကြိုက်ဘူးတော့ဖွင့်ဟုတ်ဆရာဘလူးဘလူးဆရာဟေးမပြေရနေဟေးဟာစီပေါ့ပါဗျာပါစီပါဟောပါဘလူးပါပါဘာရောလာဘောတာဘာရောလာဘောတာဘာရောလာဘောတာဟာဘလူးဟာဘလူးရောလာလုံးပြဘလူးဟာဘလူးဟာဘလူးဟာဟာဟာရှိပါဘလူးမြန်မြန်အိမ်ဟာဘလူးမြန်မြန်ဟာဟာဟာဘလူးမြန်မြန်ဟဲ့ဟာဟာဘလူးလည်းမရှိတော့ဘူးဗျာဟာဘလူးလည်းမရှိတော့ဘူးဘလူးလည်းမရှိဟာဘလူးလည်းမရှိတော့ဘူးဗျာပညာမစုံတီလမလုံမင်းနဲ့တိုက်တူးခြင်းနဲ့ကောင်းလို့ဟုတ်ကွာဟမ်အခုတော့မင်းတို့ခွေးပြေးပြေးခဲ့ရမှာလားမင်းတို့ငါနဲ့တွေ့တာကံကောင်းတယ်မဟုတ်အေးငါနဲ့လာမတွေ့တော့ရကွာတိုက်ဆောက်ဘလူးရဲ့လက်ချက်နဲ့အခုတော့ဆိုတေလောက်ပြီကွာနေစမ်းမအောင်ကွာမင်းတို့ကဘယ်တိုက်ကိုသွားတူးလို့ထွက်ပြေးလာမနှမ်းစောတိုက်ကနာမည်ကြီးနေတယ်မန္တန်စောတိုက်အေးငါလည်းအဲ့ဒီတိုက်ကိုလိုက်ရှာနေကြာပြီကွာမင်းတို့ကပညာမစုံသေးတော့လေပညာလိုချင်တယ်ဆိုတော့ငါ့နှကောက်နေလိုက်ခဲ့ငါတကယ်လေအဲ့ဒီတိုက်ကိုတူးလို့မင်းတို့တို့ဝေစုမနှဲစီအောင်ကွာကဲဘလို့လေလိုက်ပါလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်လိုက်ခဲ့မမေဖေဖေတမီးတမီးလေးတမီးလေးရောက်လာတယ်တမီးတမီးမျက်နှာလည်းမကောင်းပါလားဘာဖြစ်လို့လဲဟင်တမီးတိုက်ဆရာတွေတမီးတို့တိုင်နှန်းရှိတဲ့နေရာကိုတိတ်သွားပြီမမေရဲ့ဟာဒါဆိုရင်ဘာလို့ဖြစ်ကုန်ပြီလဲတမီးရဲ့
Aku tu dua, tapi tu tanya ni ya, si lelu le, alam, panca ubiyo, tu dua loh jenah jadah nampi si le, utau ni le, mabe lo sih, tapi tu alam tau kaya warung me. Tapi tu alam tau kaya warung me, lewja, lewbau lewja. Sorry, tapi tu perlu apa kunci lu jam le? Apa mama kunci lu me aku, mana pun mana caya, kunci naik me lu le jauh lalai me. Apa ya, jawab ni mata tapi tu tanya si le ni aku tu dua nyombe bano, me. Tapi ini cuma yang lu, tapi tu orang mana? Tapi aku ni bi. Tapi, tapi, lewja, tapi lu doa yang orang mana? Tapi lu mian tu kat dia, tu tak bi mana lewja no? Boleh, oh, tapi pihak dah ada mah barai. Lewja lu apa mah kunjilu mian, bukan mah? Eh, tapi tak kurang sih le. Sesuatu tapi lu pihak dah ada mah. Mana pihak yang awal yang lama lu, lewja. 多少来没的，没嘛。这个呗，今朝路里面那样讲路呗，今朝路看啥来着？那叫今朝路那样子路，伢爹伢路，伊没表白你个呀啦。明天某天哦，谁家里头拉酒没路，送钱去抢个啦。都比没，地瓜的鸡啊，瓜榴莲啊，比我们吹啊乌。右边啊榴莲啊，右边啊乌路，送钱去抢个咯。 จำนวนเรื่องนี้เนี่ยมาเดี๋ยวนี้เราเสียสิ่งนี้เกี่ยวกับอะไรเนี่ยคุณเลยจำนวนยาวละแกไปเลยเปล่าป้ามาเสียสิ่งนี้มาเนี่ยหรอจำนวนลูกเด็กลูกอ่ะก้องเนี่ยลูกกูลูกนี่เด็กด้วยจำนวนประตูมาตาลูกมีอะไรเปล่าเปล่าจริงๆเลยเดี๋ยวมาเลยอะไรกูไปเลยเปล่าจำนวนตั้งมีเลยอ่ะเสียรู้ละไม่เจ้าจูบเยอะท่าไปเลยจำนวนตั้งมีเลยโอเคไปเปล่าเนาะ จุดเสียวยงจีบ้าอากูว่าเนี่ยจุดเสียเปลี่ยวเลยได้เนี่ยแต่ตัวมันเดินไล่เราไปบ้างก้อนเนี่ยยาวเราเดินไปก้อนเนี่ยตุ๊กเข่าขันซ้ำมาบ้างกูโซ่ช่วงเปลี่ยวไปแล้วเจ้าเลยจ้องตรงตีบีบีเขาเรียกกูโซ่ช่วงนู้นเรื่องมันเนี่ยอันนี้มันจะยาวจุดสองนี่สิมันนี่เราไปบ้างไหมเจ้าสิ่งนี่เลยกาลาไปแล้วมันนั่นโซ่เลยตุ๊กเข่ามีเสียบ้าง哎，青门关我有他，俺可能蛮难说要了，有些，没有哎，青门关呢，说偏要多说，加了，OK，哎，没来事啊，这是外国，提老多拿来嘛，啊，带猪你来吃嘛，山猪不要，没山猪不如嘛没要吃，那山猪要了吧个，吃猪也吃别，那猪也吃别，搞猪搞别吃，我谁也没。 他里带嘛少年嘞，慢慢说。这个嘞，阿秀要钱，这长路没要钱嘞。这个嘞，阿秀要钱，要钱。三路不拿嘞，三路拿啥？拿啥？拿。 杀了！牺牲我！
နဲ့ဆောမနဲ့ဆောမင်းရဲ့ငါစီမံတဲ့ချီမန်းကွေးကိုဖြတ်နိုင်တာမင်းရဲ့ကာမစိတ်တကူတို့ငါချီမကျူးပဲမနေနိုင်ဘူးကွာချီကျူးပါလေကွာဒါပေမဲ့မင်းငါ့ရဲ့စီဝိုင်းနဲ့ရတယ်အပြင်ထောက်လို့မရဘူးအဲ့တော့မင်းငါစကားကိုနားထောင်မခိုင်းတော့နင်တို့တိတ်လို့ကျင်နေတယ်ဆိုတော့ယတနာပစ္စည်းတွေကနောက်ပွင့်မဲ့ဖျားကိုလှူဒန်းထားတာငါဆောက်ရှောက်နေတဲ့ကာလအတွင်းမှာငါအသက်ငါခန္ဓာပြအတိကျသွားပါစေငါမပေးနိုင်ဘူးဖျားပစ္စည်းအစိတ်တီးဆိုတာကိုနင်တို့သိထားမင်းတို့တိုက်ဆောင်နေရလဲကွာဟမ်ပစ္စည်းလက်တောင်းလိုက်လို့ရှိရင်ဖျားကိုလှူဖို့ဖျားဝေရဝိစအတွက်ပါစင်ကြီးတွေအမျိုးမျိုးပေးတာပဲကွာဟမ်ဒီမှာအာနောက်ဆုံးပေးမယ်ငါခိုင်းတော့နားခံမလားတောင်းမဖို့ငါမစတော့ဘူးကွာကျော်လာမပေးနိုင်ကငါ့ရဲ့နောက်ဆုံးစကားပဲအခိုင်းတော့ကောင်းပါပြီအခန့်ရင်တော့ဟာနှလုံးသားအနဲ့ထိုးတို့တစ်စစ်စစ်နဲ့နာကျင်ခံစားကြရမယ်ကွာ။ဟာ။ဆရာ။လောဘသားတွေသူတို့ပညာတွေနဲ့တောင်းကျမ်းနေကြပြီ။ဟိုကျုပ်တို့ဘလို့နှိမ်နှင်းကြမလဲ။ဆရာ။မနှက်စောဦးလေ။လောဘသားတွေကသူတို့ရဲ့စီးတဲ့မှာထိုက်နှိမ့်ဆက်နေကြတယ်။မနှက်စောကကြကြခန့်နိုင်ရှိမှမဟုတ်ဘူးဆရာရဲ့။မနှက်စောကတိုက်တကားဖွင့်ပေးလိုက်လို့ရှိရင်လောဘသားတွေရဲ့လုံငန်းအောင်မြင်သွားနိုင်တယ်။အဲ့ကျုပ်တို့ဘယ်လိုကူညီရမလဲ။ဒီပြဿနာထဲကိုငါတို့ဝင်ရှင်းလိုက်ရင်အားလုံးရှက်ကုန်တယ်။ပြီးတော့ဒီပြဿနာလောက်ငါတို့ဝင်ရှင်းရင်လည်းပွဲကြီးပြိတ္တတ်တွေအနေနဲ့အရန်ကိုရိုးလွှမ်းပါတယ်။အဲ့တော့မနန်းစောကိုနောက်ကနေပံ့ပိုးကူညီပေးလိုက်မယ်ဆိုရင်သူ့ပြဿနာကိုသူရှင်းသွားပါလိမ့်မယ်လောဘသားတွေငါ့ကိုနာကျင်အောင်လုပ်ခဲ့တဲ့နင်တို့အလှည့်ပဲဟာဟာတို့ရရဟာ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 ချိန်မီလာရောက်ကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ဆရာလေးကျေးဇူးဆက်တဲ့အနေနဲ့အဖို့တန်တဲ့ယတနာပစ္စည်းတချို့နဲ့ကျေးဇူးဆက်ခွင့်ပြုပါနော်ယတနာပစ္စည်းဆိုတာလောဘရှိတဲ့သူတွေအတွက်တန်ဖိုးရှိတာပါဗျာကျုပ်တို့အတွက်ကတော့ကျုပ်တို့စီးကပ်နေတဲ့ယတနာ၃ပါးလောက်တန်ဖိုးမရှိပါဘူးအခုလိုကျေးဇူးတည်တတ်တာကိုပဲကျေးဇူးတင်ပါတယ်ဩကျုံလုံးလေးဟိုရီယာမနန်းစောကိုစကားတခွန်းလောက်လက်ဆောင်ပါခဲ့ခြင်း ਨੇ ဒီဘွားရုပ်ရောက်နေတယ်ဆိုတာအဆွဲတစ်ခု ਨੇ ရောက်နေတာဒီမှာရှိနေတဲ့ယတနာပစ္စည်းတွေကိုမတ်မောတဲ့စိတ်ဆွဲလန်းတဲ့စိတ်တွေရှိနေုံမယ်ဆိုရင်တန်တရားကိုခ ्यू ကင်ပတ်တယ်လို့ပဲဘယ်တော့မှလွတ်မြောက်တော့မှာမဟုတ်တော့ဘူးဆရာလေးပြောတဲ့စကားကိုတန်ဖိုးထားတဲ့အနေနဲ့မေ့လျော့နေတဲ့တစ္ဆာတရားတွေအတွက်လမ်းပြပေးတဲ့အတွက်ဆရာလေးကိုကျေးဇူးတင်ပါတယ်ကျမတို့ရဲ့တိုက်နှန်းကိုလူတွေသိသွားပြီဆိုတော့ကျမတို့တိုက်ပြောင်းမှရတော့မယ်။
ဒါကြောင့်မို့လို့ဇရနာပစ္စည်းတချို့ကျမမိဘတွေကိုဆရာလေးတို့နဲ့ထည့်ပေးလိုက်ခြင်းနဲ့ကျမမိဘတွေကိုပေးပေးပါနော်စိတ်ချပါကျုပ်တို့ကိုယုံကြည်စိတ်ချစွာနဲ့အနားလည်ပါဗျာမနန်းစောတို့တိုက်ပြောင်းသွားပြီဆိုတဲ့အကြောင်းကိုလည်းကျုပ်တို့တွေပြောပြလိုက်ပါမယ်ကျေးဇူးများကြီးတင်ပါတယ်ဆရာလေးတို့သမီးလေးတို့တိုက်ဆရာလက်ထက်ကလွတ်သွားကြပြီလားဟင်ကျမသမီးလေးဘာဖြစ်သွားသေးလဲတိုက်ဆရာလက်ကတော့လွတ်သွားပါပြီတန်တရားလွတ်ဖို့ပဲကြံတော့တယ်ဆရာလေးတို့လို့ဘူရောကောင်းနေနဲ့တွေ့ရတာကျွန်တော်တို့အတွက်အားသာရဖြစ်ပါတယ်ဗျာကျွန်တော်တို့အတွက်အတိတ်တရားတွေလည်းအများကြီးရရှိပါတယ်အခုဆိုရင်ပါပဲဖြစ်ဖြစ်ဆရာလေးတို့ရဲ့ကျေးဇူးတရားကြောင့်ကျွန်တော်သမီးလေးမန်းနန်းစောဟာအေးချမ်းတဲ့နေရာလေးကိုရောက်ရှိသွားပါပြီအဲ့အတွက်ကျွန်တော်တို့မှစိတ်သက်သာရအများကြီးရပါတယ်ဆရာလေးရဲ့အဲ့အတွက်လေကျွန်တော်တို့ဆရာလေးကိုဘယ်လိုကျေးဇူးဆက်ရမှာမသိတော့ပါဘူးဗျာကျိုးတို့ကိုကျေးဇူးဆက်ဆရာမလို့ပါဘူးဗျာမန်းနန်းစောတရားခင်ဗျားတို့ကြော့သွားတယ်ဗျာ။ဟုတ်။တို့ဘေးအန္တရာယ်မကြောက်စေဖို့တိုက်ကိုပြောင်းသွားကြပြီဗျာ။တော်ဆိုတော်ဆိုကျမတမီးလေးကိုဘယ်တော့မှမတွေ့ရတော့ဘူးပေါ့နော်။တမီးလေးတမီးတို့ဒီပစ္စည်းပေးခဲ့မယ်ဆာ။အမေရိုစီပဲပြန်လာခဲ့ပါတော့။အမေရိုစီပဲပြန်လာခဲ့ပါတော့။သူတို့ရဲ့ဘဝတွေဟာအရန်ကိုရှည်လျားလုံးပါတယ်ဗျာ။တန်နေရာရှည်အောင်ထပ်မလုပ်ပါနဲ့။တန်နေရာကလွတ်အောင်ပဲကြိုးစားကြပါ။ငါသူတစ်ပါးယောက်ျားမိန်းမဆိုတာတကယ်တော့မရှိပါဘူးဗျာ။မမြဲတဲ့ဒီခန္ဓာကိုယ်ကြီးကိုအနစ်ဆသဘောနဲ့ကြည့်ရှုမှတ်သားနိုင်အောင်ပဲကြိုးစားကြပါ။ကဲကဲ။ကျုပ်တို့လည်းအချိန်မရှိတော့ဘူးဆိုတော့ခီးစက်ခွင့်ပြုံးပါ။